ဆောင်ရင်ရုံးနဲ့သုဒ္ဓဝိပဿနာရည်ရမှာရှင်းပါပြီလို့ခဲ့။အားဖြင့်မြောင်တရားတွင်ခွန်တဲ့တရားသက်သန်။အားမြောင်ဒီတနိုင်ပွဲတနိုင်နှစ်မိနစ်40ချိန်မှာရှင်းပါပြီလို့တဲ့အမေရှိတရားတော်ပိုင်းမှာ။အဲ့ဒီရမေးတာတဲ့ဘေးဝင်လေးအလဲမကြလို့အရေးကြီးလို့ဖြေပေးလိုက်ပါ။အဲ့ဒါကဘာလဲဆိုလို့ရှိရင်ဘုရားရဘုံစီဒီတို့တခြားစီဒီချို့မှာဆွေငန်းနဲ့ပတ်သက်ပြီးတော့ကန္တရပေးထားတယ်။ဆွေတော်ဝန်စီရီရဲ့ဆွေငန်းကန္တရတူကြီးကိုဟာမိုးစရိမ်မျိုးဖြစ်တယ်။သူတို့ခံမှန်းကြည့်ကြတာတလောက်ဘိန်းပေါင်းတစ်နှစ်ကိုသိန်းပေါင်း5000ဆိုတာ5000ပြုတ်များမှတ်တယ်။5000ဆိုတာ5000 5000ဆိုတာ5000။အဲ့လိုတော့5000ဆိုတာ5000နဲ့ဆွဲလိုက်တယ်ပေါ့။ဆွဲပြီးလို့ရှိရင်အဲ5000ဝန်းကြီးကအဆိုင်မေး4000ကိုပုံတယ်6000ရမယ်ဆိုတော့3000ရပါတယ်။အဲ့လိုလုပ်ခြင်းအပြင်လူသူနဲ့ကန္တရဆွဲသူတွေအကျိုးပြုကိုသိလိုပါတယ်။ဆိုတော့ကောင်းတယ်မေဘုံ။အဲ့တော့လူသူကတော့လို့စလူကလေးကဘုရားရှင်ကိုရည်မှန်းပြီးလုပ်တဲ့အတွက်ကြောင့်ကုသွားရပါတာ။အဲ့ဒီကလာဖို့ဖို့မဖို့ဖို့လူသူကတော့ရတယ်။အဲ့တော့ဟိုကန္တရဆွဲသူကတော့သူကစလို့တည်းရအမြတ်ငွေလိုချင်မလို့တာ哦အဲ့တော့ဆရာတော်ရဲ့ဒီလူစားချက်ရဆိုရင်လူတဲ့ပုဂ္ဂိုလ်တွေကဒီကလောက်ပေးတာကိုဘုရားကိုလိုတာအဲ့တော့တိမ်ပေါင်း8000ရတယ်တိမ်ပေါင်း8000လို့ဆွေတင်နဲ့မကဲရဘုရားကတိမ်ပေါင်း5000ဆွဲတော့အဲ့သူကတိမ်ပေါင်း3000လူယူသွားတယ်ဆိုတော့ဆွေတင်ကန်ကတ်လူတွေထံကကန္တရကဖိုးယူပါရောက်အဲ့ဒါမလုပ်တဲ့ဘူးဘောဘာပေါ်လေမပေးနဲ့သူတို့ပေးတယ်လို့ကြားအဲစီယူကြကောင်းတာကမဟာမျိုးမင်းဘောဘာကမပေးဘူးအဲ့လိုမပေးတဲ့အတွက်ဘောဘာထောင်ကြတယ်ဒါကဘာကြောင့်လဲထောင်ကြခံလိုက်တယ်မပေးဘူးကိုလည်းမပေးဘူးအဲ့လိုဖြစ်လာတာဘာတိုင်းနဲ့ပတ်သက်ပြီးတော့အာနာရှင်တို့တော့လက်ခံလို့ပြောရင်တော့တဘောတာထောင်ကြတာခဏလေးဘုဒ္ဓကျမ်းအပါထောင်ကျမ်းသံဃာထောင်ကျမ်းတာပဲကြရင်တော့လုံလသိရှိပါလေဘောဘကအလုံးတိကျတဲ့အနေချင်းရှိသူဘုရားပွဲတော်ပြုလုပ်တာနားမလည်ပါဘုရားတဲ့ဘုရားတောက်ချင်လို့ပဲနောက်တချင်းဆိုပြီးတော့ကကြည့်လို့ဒါအားပဲနေချင်းရှိသူဘုရားအကြောင်းဆင်းပြပေးပါတဲ့အဲ့တော့နေချင်းရှိသူစာဝေးတွေရှိပါတယ်နော်ဆရာတော်ဒီမှာအကျေပြောခြင်းမရဘူးအစအဆုံးဖတ်ခြင်းတော့မဟာဘုရားပြန်ပါလားမင်းကဆရာတော်မဟာဘုရားဆောင်ပြီးပြီပဲပေါ့အဲ့ဒါလည်းဖတ်တယ်ဆရာတော်ကြောင့်ပြီးအောင်ရေးခဲ့တာနော်နေချင်းရှိသူဘုရားမှာလူလူဘုရားဆိုတာရှိပါသလားမရှိဘူးဘုရားဆိုတာလူကိုပဲဘုရားဘုရားလူကိုပြတယ်လေဆိုတော့ကျမ်းစာမှာပြပါတယ်ဘုရားရှင်ဆိုတာဟာလူဘဝမှာလာတာကိုသိစေချင်တာအဲ့ကြောင့်အဖေမေတို့အောင်ဝေးတယ်လူလက်ပြင်အောင်ကြတယ်သာသီပရေရလူဘဝဖြစ်တယ်ဆိုတာဒီစီဘုအတွက်အဲ့ဒါသင်တော်ရေပြောတယ်လို့ဆိုပါတယ်နော်အဲ့ဒါဘုဒ္ဓတာပေါ့အဲ့ဒါညာကြီးကပြောနေတာကတော့ဘုရားရှင်ကိုပူဇော်တဲ့အခါမှာအဲ့ဒီလိုဗါရဲအစိုးရအကတိနဲ့ပူဇော်တာဘုရားတိတ်ကြိုက်တာပေါ့ကြိုက်ဖို့မကြိုက်ဘူးပြောနေတော့အဲ့ဘုရားရှင်ဟောကြိုက်တဲ့လိုက်နာမှာကြိုက်တာအဲ့တော့ဘုရားရှင်ကြည့်ပူဇော်ခြင်းအဘဒိကလောကအောင်ဘုရားရှင်အမြဲတမ်းပူဇော်နေတာမြေနာဘာဝနာဘဝဘုံတော်ဒီဘဝအရာမြောက်ပူဇော်နေတာတမားရီဘုရားဝိပဿနာကြရတဲ့ညာညာရှိွားတဲ့အခါမြောက်ပညာနဲ့ပူဇော်ဘုရားအရာကြိုက်တယ်ဘုရားကျင့်ကြိုက်ကိုဘုရားဘာသာမြောက်လို့မပူဇော်ဘူးမကြိုက်တဲ့ညာပူဇော်နေတဲ့အတွက်ကြောင့်မြေမမြောက်ဝဲတယ်မနဲ့ဝဲပုံသာအကြပ်ပြည့်ပြည့်နာမည်မှာဒီလိုဒီလိုဆိုတာချက်ထားပါလေဒီလိုကငယ်နေတာဝိပဿနာမြောက်ပေါ်မှာဒေါသအလျောက်ဝေစီကမ်းပြီးမြေမလို့ဆိုမှများရှိခဲ့ပါလေကျေဟိုဒီပြည်တော်စီမိဘများကိုတရားသည်ပြုစုဆောင်ကြပါတယ်။ထိုပြည်တော်ကိုကြည်အောင်ဤတို့ပြုစုလုပ်ကြပါသည်တဲ့။မြတ်ရည်အရောင်မိဘနာပါကိုစေဖို့ကြောကြပါသည်။သို့သောဤတို့တောင်းမှကရောမိဘကိုမသိလို့ဒီလမ်းပြုရပါလေ။ဒါအမိပြေတော့ကမသိမလိမ္မာမိကပြမရကဝန်ချတောင်းမှပါလေလို့ပြောပြီးကရောလိုက်။ပြည့်တိကြောပါလေ။နော်ဒါလေးပါကျေးဒီဘောလုံးပဲများနဲ့အတ္တမုဒ္ဒုတိမတိတမ္မာဇီဝကြမကြသိကြပါသည်။အ
啊，现在为人就是，伊咧在帮忙了。那个老和尚说的，当阿多家的那种叫我信仰。那个我不留光了，我担心我留钱了，不留点房租。这些担心的留点等我了，房租啥都不差不了。你家的别的那个那边，比如车不能往玻璃个带两起。那个看房子呢，我得要我听的，不留点我打个钱了。别的那个让玻璃。就爱吃肉的老毛嘞，身上紧哦。我特别讲，我吃水比较好，比较多讲，胆量没有对，我头大的没有对。身上紧就行嘞，哎，吃那种老啥个哎，我头大的胆子得来得多的。那种个咯，家里啊，阿拉家里啊的，可能为了过瘾嘞，这样的啥？好的，土壤的田地有啥好？都说到半年后，都阿里瓜坡的嘛，拍下来的果农，都说搞拍下来的，结果就不老不老。我来领养搞拍不上的工地的话，不光你要开始哈的，我来爱不能棉花的。都爱屋里也得别洗碗的，爱奶奶的别洗碗，姑娘别别洗了，别多了。以前的那弄那弄包弄的，阿几个了，弄包不弄多。Alo lu chen ye wu liao phet si dai lu le ma lu dai. Alo phet si dai da da ti long phet si dai lu phet twar. Ti wa ma ya da ga nai nga phet si dai ai de long thi chao. Ti wa ma ya di ke taw khin bi le de long thi. Ti wa ma na long thi. Ai jang naw sa law saw le ma le yee tha ba le. Saw taw ma mi do ai ai jang yee tha taw wa le ma pite le. Wa sia wa sia wo chen.哎，这下头一天底下的，哎，这块钱留钱，八六五月把他们烧都不开了，哎，他们那不比多，下头那个嘛，你收过，前面那个你收便宜的，如果到上面那多嘛就，下头上面那多也好，上面那点比便宜的，下头前面就不会多，哎，烧吧，比我也没些比的，烧那么些，八六八那边的，哎，他们那比多，那个条件到八那边的。哎，他妈的，我去买那个电视呀！哎，提交电视过来，把那点过来。现在那个提呀，等于多少个？俺这点提呀，嘛，伢子都提的多。有的不干，就别人家别人家了。现在那也过来，那点过来。他说：“俺俺都俺家里有嘛，六个嘛，六个嘛，家的嘛的，六个六个的，六个六个的，一的六个出没家。”他说：“买那个电视过来，等伢子伢。”特别不离皮，都不离高年，两个腿面、背面皮嘛，那边背了一下。哎呀，你啥子好嘛？你就说好嘛？你说还比我们强啥？我嘛瞧着用的龙呢。哎嘛，人家那要机会就在那里扒。另外，你要个人家有六三年，机会都在家，都在吃嘛。要把我这味道的龙你管，可咱家那都没有，今天嘛过哟，他说。ไอ้มาปองแหละไอ้ปองนั่นมันจะเปิดปองใหญ่กว่าไอ้นี่มาดูสิเนี่ยไอ้มันจะมาปองกันนะผมไม่ได้เราจะปองนั่นก็ทุกันเนี่ยก็ทุบเอาตัวเราปองอ้อทุบเราดีใจที่มาได้ก็ได้ในรู้สิ่งเลยแบบที่นี่แบบปองใหญ่ๆไปเนี่ยมันในรู้สิ่งเราตัวตัวเองว่าแบบแต่มาได้ไม่ดีเออรู้เลยไอ้หมอเนี่ยเวลาจริงเวลาดูที่อยู่ไอ้หมอนั่นเนี่ยเป็นสิ่งป้องกันลูกศิษย์นะยาไปป้องกันเนี่ยตัวแกมาป้องกันตัวป้องกันตัวตัวจูดี้ยังไอ้ตัวเด็กตัวเด็กคนนั้นตัวนี้ยาเดียวกันเป็นสามตัวดีสักสิสามลูกศิษย์ไอ้คนละวันน่ะไอ้ยาทำป้องมาตัวเด็กตัวนี้ยาเวก้าตัวยังไม่เอาไปเวก้าตัวผมไม่มาละช่วงจุดที่มาละหมู่ตัวเด็กเนี่ยวันนั้นเอาไปเย็บมาก็ยาเราพี่เราพูดอยู่ดูที่ไปเด็กเดียวที่มาอีหาเราป้อพี่เช้าหน้าพี่ก็อายาวันนั้นไม่มาตรงดูที่พี่อาจีนะเองมองเลี้ยงไม่มาอยู่ด้วยชาติเด็กเด็กเสียผู้ที่นี่ขึ้นมายังมาดูย้ายก็ตีกูยังเช้าเราเย็นยันเด็กขนาดเด็กทำไมพี่เอาเด็กมาส่งให้เด็กกูมู้เสียเอาเนี่ยยังว่า
တို့ဆိုရင်ဝန်ကြီးတယောက်ဆက်မိတယ်လည်းရတယ်တလန်းနေလည်းအများကြီးရှိတယ်တို့ဝိရိယနဲ့ကပြည့်စုံသွားပြီတော့လည်းကစားတယ်နှလုံးလည်းလောင်းတယ်ဘယ်လိုဘောလုံးလည်းချနောက်ဆုံးသူရှိကကားတွေပါပြုတ်အေးချင်တဲ့ဘောလုံးစင်ရောက်မိမလည်းမနိုင်တော့အဲ့ခဏခဏဒီလိုလုံးကြံတက်ဆက်တယ်စိတ်ကြစိတ်ကြတော့ကဆွဲရောဒါကတော့လက်ဖောက်မကျော်ဘူးဖြတ်ပြတာဒါပေမဲ့ချိန်ပြီးတော့ပြန်ကူတာမသေးလိုက်ဘူးနောက်တစ်ချိန်ကျတော့လူတွေအိတ်တဲ့ချိန်မှာအိတ်သားတွေဝင်သွားတယ်ဘယ်ထက်တည်းကလန့်ချလိုက်လူလက်ထက်မှာထုံသေးရေကူနဲ့ပိုက်ခွဲတဲ့ဓားပါဒီလိုမျိုးထုံသေးတဲ့ကလည်းမလုပ်တော့ပြီးတော့သူ့ပိုက်ခွဲတာနဲ့လည်းမင်းပြဖြတ်တယ်တမင်းပြတ်တော့ပြက်ပြက်လည်းမင်းကပတ်တွေ့ကူးနေတာကအိတ်သားတွင်းသားမှာစိတ်တော်တာမြည်ရဲ့ပြေးသွားတယ်သူအိနာတွေလိုတဲ့ကျတော့အိနာတွေကသူတွေအချောင်းကြီးပြီးတော့အိနာကိုရောက်။အကြံသူလေးနှစ်တော့ရှိတယ်။အဲဒါဝိရိယနဲ့ပြည့်စုံသွားတယ်။အဲတော့လောကသမားတို့ဖြစ်တော့မှာလေ။အဲတော့ဒီနေ့နဲ့လုံးဝကိုယ်မဆိုင်ရပါနဲ့။ဝါရကာလနဲ့လက်ထမင်္ဂလာလုပ်ရရမရကိုလည်းတပည့်တော်တို့ပြောရအောင်ပြောင်းရှင်းပြပေးပါ။ရတယ်။ဘာလို့တော့အစဉ်ပြေတဲ့ကျင်တော့အဲ့ဒါဘယ်အောင်ရှိဦးလဲအဲ့ဒါအမတော်ဝါရီပညာဆိုတာတော့ကုသလုပ်တဲ့အချိန်မှာခက်တာမရှိပါဘူးဒါအိမ်တော်တောင်းဝေးဆိုတာလူတိုင်းရှောင်လို့ပါမရပါနဲ့အဲ့တော့ဆရာတော်ယူဆတော့ငွေကြီးရောပေါ့နော်လူငွေရဲ့အိမ်တော်ရဲ့စီးပွားအချိန်ပြည့်တဲ့အချိန်မှာဆောင်တာအကောင်းဆုံးပဲဒါတနေ့ကျမှဆိုလို့ရှိရင်အရှင်ပြေတော့စီတယ်မကောင်းဘူးအဲ့တော့အချိန်ပြည့်တဲ့အချိန်မှာကအရှင်ပြေလို့ရပါပြီနော်အားကစားမရှိဘူးဘယ်လိုဘိုးရံပြောက်ရတယ်မပြောနဲ့မကမှန်းနေပြောတာဘာမှတော့ဘုရားဟောတည်နာအရာကောင်းကျိုးလည်းမရှိဆိုးကျိုးလည်းမရှိအခုလိုအခုလိုမဟုတ်ဘူးလေအားမကောင်းဆိုးကျိုးမပေးဘူးဒီဘဝရင်းလက်ထက်လိုလည်းပဲဆိုးကျိုးမပေးဘူးတတိယလက်ထက်လိုလည်းကောင်းကျိုးမပေးဘူးတူတူပဲဒါအောင်ဆိုလို့ဆက်ပြောတာဘုရားကဘဝရင်းလက်ထက်နဲ့မင်းအိမ်အောင်ပြုပြီးမှဒီလောကရာထူးတက်မယ်ဆိုတော့မြန်မာနာလက်ထက်တယ်ရာထူးပြီးမှတက်သွားတော့တတိယဆိုမတက်မပြီးတော့ဘယ်တော့ပြန်အဲ့မှာဘဝရင်းလက်ထက်ကောင်းတော့ဒီလိုဆိုလို့ရတယ်ဝိညာဉ်ရောင်ရည်တန်ဖိုးတော်သူများသည်ဆေးရည်ကျင်းတဲ့ကွာအချမ်းတော်ဆေးပြင်းများကိုလည်းထည့်သုံးဆွနေကြပါတယ်တဲ့။တမ္မာရောတတ်တဲ့ဆင်းပြပေးပါ။အေးနေနေသိတော့စဉ်းစားတယ်။ဒါကတော့ဒီလိုရှိတဲ့ပေါ်လေးတို့ငိုးပြီးတော့ဒီဆေးဒီကွန်းမှုတာကတော့ကုသိုလ်စိတ်ကြီးပြတ်တမ်းအောင်မှုတယ်လို့ဆရာတော်ယူဆဝင်။ဟိုအရက်တို့ဆေးကြောက်တို့ဝိညာဉ်တို့ကြတော့ကိုယ်တို့စိတ်ကြည်ပြောင်းအောင်လုပ်ရအောင်အဲ့တော့အဲ့ဒီဆေးကြောက်တွေအရက်ဒီအရက်တွေဘိတ်ကလေးတော့အပြည့်ရှိမဲ့ဆရာတို့ယူဆပါတော့ဒါမှလို့ဆရာတို့ယူဆတော့ကိုယ်တို့စိတ်လေးတို့ရက်တို့ကတော့ဘာမှမတော့ရအောင်လုပ်ဘူးအဲ့ဒါရှင်းပြပါလို့ကိုယ်ဆရာတို့ဥစေကိန်းသားဆိုရင်သူ့တရားဝင်ရင်လေကိုယ်ရစားတဲ့လူတွေပြင်မတော့မလိုက်ဘူးကြိုက်တယ်ကိုနောက်ဝင်ရလို့တော့စိတ်ကြောက်တွေကပြင်မလိုက်ဘူးမတော့မစားနဲ့ဟုတ်တယ်လေသူတက်ပြတယ်ကိုရကဒုတိယကိုတတိ900ကိုစားတဲ့ခါလူ100ဆိုတော့5000လူရောက်100ဆိုရင်5000လူရောက်1000ဆိုရင်လူရောက်1000ဆိုရင်350နော်လူရောက်1000ဆိုရင်350ဘာလို့မိုက်တဲ့တော့ကိုယ်ဆိုရင်အဲ့ဒီငွေလေးကပင်နေအောင်ညီမလေးကိုစားနေတာဆိုတော့အဲ့ဒီကိုရမစားလို့ဒေးမယ်ဆိုရင်တော့မပြောစားရဘောဘာမှမဖြစ်ဘူးမစားလည်းဖြစ်တယ်တည့်တဲ့အရာဘာကိစ္စပြန်လို့တာဝင်ရတာပထမကိစ္စကဘာကြီးကဘာမှမရှိဘူးအခြားလည်းမရှိဘူးဘုံအိကျတော့ဘောလုံးတိုင်းတိုင်ရောက်ဆိုရင်တထည့်ရည်ပဲဘုံရကြိုက်မှကြားတယ်တရဏဘုံမြေဘုံရမြေသူတရဏဘုံ၄ပါးပေါ့တရားတရားတန်တာဘုံရအမြဲတမ်းမဟုတ်ဘူးနောက်စိတ်ကဘုံရလည်းမဟုတ်ဘူးအဲ့တော့ဘုံရထုံးတတ်တယ်ပြင်းတယ်နောက်ဆုံးပစောင်းကိုလောင်ပြီးတော့အနာပေါ့ချစ်ကြီးတော့ကင်းစားတယ်ပေါ့ဒါလည်းဖြစ်တယ်ပစံလည်းပုံနေတယ်အချိန်လည်းပုံနေတယ်ကင်းစားလည်းဖြစ်ရတယ်ဥစင်းရတာဆိုတိတ်ပေါ့ဗျာမြန်မာပြည်မှာနိုင်တော့အစင်ကဘုံတော့ပူပါတယ်အဲ့တော့အရင်ကကြီးဝိုက်လီးပြီးတော့တင်ပါအသားတွေပြန်ပြီးတော့ထည့်ပြီးတော့လောပါတယ်တင်ပေါင်း900ကျော်တယ်အဲ့တော့ရေ
အဲ့လိုပုံမှန်စားဟုတ်လားစာတင်ကြောင်းလေးကြောင်းတမုတ်ဆေးရုံတရားဘုရားဆက်ဆိုင်လို့ရှိရင်လူလောကကအကျိုးမရှိဘူးလားမရှိပါဘူးအဲ့တော့အကျိုးမရှိတဲ့အလုပ်မှာပိုးရပါတယ်ဆက်လက်ဒီကုန်းနေစားမဲ့ဟာဒီတောင်းမဲ့ဟာမျိုးဆုလိုက်လို့ရှိရင်ဆယ်နှစ်စုကြီးကြောင်းကြောင်းမှရတယ်ကြောင်းကတကယ်တော့လူလောက်ဘူးတဲ့သူဆက်လက်ကိုမိုးရီဆုလိုက်ဆယ်နှစ်လက်ကျော်တကယ်ကိုနှစ်ထပ်လိုက်ကြောင်းနှစ်ထပ်နှစ်ထပ်လိုက်ကြောင်းကြောင်းဆောက်လို့ရတယ်အဲ့တော့ဘုရားဘုန်းကြီးရှင်ပါအောင်နော်။အားရတဲ့အောင်ဆုံးတော့ပေါ့။ဆရာတော်နဲ့လမတော်နဲ့ဆရာတော်ကဘုက္ကတနာတရားချင်းစုကိုတလားကျော်အားထုတ်ဖို့ပါတယ်။ထိုခြင်းကာလကအယောဇဉ်ဖြစ်၍သံဝေဒင်ကိုယ်သူများများနဲ့အောင်ရန်မှန်ညာကောင်းစေရန်ဟူ၍ဤရောပြီးအားထုတ်ခြင်းဖြစ်သည်။ထိုသောအားထုတ်ခဲ့ရသည်ယုံဉာဏ်သာရှိသည်ငါဟုသူမရှိဟုသိရှိခဲ့ပါသည်ထို့ပြင်တကြီးတော်ဒီမတရားတွေကောင်းတယ်ပိနေအပြင်တခုခုဝေဒနာပြောင်းတိုင်းမလွတ်တမ်းအမတရားရရှိခဲ့ပါသည်ဒီခုဆရာတော်ဒီလိုတရားတော်ထာကြပြီးပညာပရမတရားပေါ်တည်လာပါပြီယုံနဲ့တန်ကိုလည်းဘုံကိုခွဲထားလာပါပြီသို့တော့ဤတိနဲ့ဥပဒနာအမတရားမရှိဆိုင်တာဖြစ်နေပါသည်အဲဒီကလည်းအမတရားပေါ်မှာစိတ်ရနိုင်တယ်ပြီးဉာဏ်နဲ့မရှိဆိုင်နိုင်တယ်ပါဒီခုလည်းတိလာတိဥပဒနာရှိသွားခြင်းမြည်တို့ချိတ်ဆက်ရမျိုးမသိပါဝင်နေထွက်ဒီခုတိကိုယ်ဒီအေးဒီစသည်ဖြင့်မှတ်နေပြီမထူးကြတရားမထွက်နိုင်ဘူးလေတွေးထင်နေနေပါသည်အီးတွေးဒီဝိသေကတာဖြစ်နေရင်ဟာဟုတ်တယ်ခဏဝိသေကတာဖြစ်နေတာပြီးခဲ့တဲ့ဒုဘဝတရားလည်းဝိသေကတာတွေကြောင့်တရားမရကြတာဒါဒီယောဂိနေတာလောကြီးနေတဲ့ဘဝရှိတယ်ဝိပဿနာတရားဆိုတော့တကယ်တော့ဘာမှမထူးကြပါဘူးဟိုဝိသေကတာထူးကြတဲ့ဘာညာဆိုတာကဟိုတခြားလောကထူးကြတာကိုပြောတာပါဒါတော့တဘာဝတရားလေးကိုတဘာဝအတိုင်းသိပြတာဝိပဿနာပဲမသိလို့ဒါတော့ကိုယ်တယ်ကိုပြောဆရာစိတ်တိုင်းဒီကိုယ်တယ်ကိုသိတော့ကိုယ်တယ်သိတယ်ဘူးသိရင်ဘူးလက်ပြသိလက်ပြပေါ်တာပဲကိုကကိုရင်သိအောင်လေးတယ်ဆိုတော့အခုရေးရှိတာကအဲ့ဒီကူတာဟာငါးကူတာပေါ့ဘာလို့လဲနားလဲအကျော်အရေးအတားကူရကူတာပေါ့ကောင်းကိုချီးလက်တာပူတာဟုတ်ဘူးလူယောက်ျားမင်းမနတ်မြန်မာကပူတာဟုတ်ဘူးပူတဲ့ဒေဇောတန်သဘောတရားလေးကပူတာသိတဲ့အန္တရာယ်ကသိတာဆိုရင်သိတဲ့သိတဲ့အယူမတဲ့ဒိဋ္ဌိနဲ့ဝိသေသကြောင့်ပဲ့တဲ့ပိဋကဖြစ်တယ်ကတတိယပဲ့တတ်တာပေါ်တယ်အဲ့ဒါဝိပဿနာအစစ်ကြီးမရောဘူးခက်တာကတရှိဝါလို့ပေါ့ဟိုလည်းဘုရားသိရတဲ့အခါကျတော့တန်ဖိုးမထားတတ်တော့ဘောတယ်လို့ထင်သွားပြန်တယ်။အဲဒါဆိုတော့ဥပမာလေးနဲ့ပေးဘူးတက်ဆက်လေးကိုပြောရအောင်။ဆရာတော်ဘုရားတရားကအရင်ညမြေကြီးတန်းမြေရောက်လာဖြစ်တဲ့ပေါ်ဒီတဘုံလေးအနာရီဖြစ်ပြီးတော့သွားပြီးပြုတ်နေတာပေါ့မတတ်တာဘူး။အဲဒါဆိုတော့အဲဒါဆိုရင်ချက်ချစီမတုံနဲ့အဲ့အဖို့ဆက်ကိုစားနိုင်နေမနိုင်ခင်ကမတတ်တဲ့ချိန်များလေးချိန်ရတာအာဆောက်သွားတယ်ပြီးတော့ဆားနဲ့ပလုတ်ချင်းပလုတ်ချင်းတက်တာဆားရုံမို့တာတော်တော်များများကြီးမှာထွေးပြီးဘယ်လိုပြောတာအာအဲ့ဒီယောဂကမှမလုတ်ဘူးဒီကကြောင့်ကျွန်တော်တက်တာလာဆိုတော့ကျွန်တော်လုံးမကြည့်ဘူးလေဘာလို့ဆားဝထင်သေးလို့ကျွန်တော်ဟောသူကလေလေကိုရတော့ထင်သေးတော့ဆိုပြောတော့တဲ့တော့ကျွန်တော်ကလေးကပြန်လာပြန်နေအဲ့ဟာကအဟိုးကြောက်ဆဲဘက်ကဆရာကြီးတရားရေကြီးတန်းပြောတာတမျိုးတည်းပူတာလေသူ့ရှိရကိုဆေးရခဲ့ကြတာကိုရောက်နေတော့ရစားအဖြစ်ပေါ်လေးတန်းနဲ့မနေ့တိုင်းကသွားလေးတိုက်ရပလုံးကြီးမို့တော့သူ့ထွေးလို့ပေါ့အမပြေတာ၃ရက်တည်းကိုတော်တော်ပျောက်သွားတယ်တိလားအဲ့ဒါနောက်ထပ်၄-၆ရက်လောက်ပုံပျောက်သွားမလို့ဆရာကျေးဇူးတင်လိုက်တာအဲ့ဆိုင်ကဘာတော့ညင်လို့ဆိုတော့ဘူးလေးကပြောရခဲ့တကယ်တော့အဲ့ဒါဆားတယ်ကိုယ်လေးကိုလည်းစားမှုတွေပြည်တယ်။ဒီတိုင်းတော့ဆိုတော့အထင်သေးလို့လေ။အဲ့တော့ပူတိအေးတိလုံတိနော်။ဆင်းတိဆန္ဒတိဆိုရယ်ဒီလိုကစားပဲဒီလိုပဲ။နော်။တခြားတွေလုပ်ဒါလေးတွေလုပ်ဒီလိုတော့ပါ။ဒီမနေ့ကကြောင်မွေးတဲ့ကြောင်ကတော့ကြောင်ဒီကမွေးတော်ကြီးဆိုပဲ။တော့ပါရသကဝင်တော့ယောဂီများဟာယောဂီများမဆက်တော့ရေမွေးဆိုခြင်းဟောလာပြီ။ဘာအခုပေါ်လို့ဆိုပြီးတဏ္ဍာလေးရင်အောင်သာပြန်စား။
ေကျုံလေကောင်းချိုရင်ကိုယ်ရဲ့တော့မှာတဲ့ဘုရားနဲ့အရှိပါတဲ့ဘုရားနဲ့မာလာကနာဝိရိယကနာဆိုတော့ဒီလိုချိုးနိုင်ပါလားညတာပါစားတခုတော့ရှိပါလေဟိုမိမိရဲ့ချိန်နေပါတယ်ကသူများဒုက္ခရောက်မှာဆိုလို့ဆိုတော့ဆောကောင်းတာယောဂါလို့ပြောတယ်ကိုယ်နဲ့ကြိုသိစုရရှိနေပြီကိုယ့်ရဲ့အနေအဆိုးကြီးသူများဒုက္ခရောက်မှာဆိုလို့ဆိုတော့လောကောင်းပါတယ်တသက်ကြွားခြင်းဝါခြင်းလို့လူရင်းသားအနာကြောင့်ကြတဲ့ကောင်းလို့ဆိုတော့လောကောင်းတော့အဲ့လိုယောဂါနဲ့ပတ်သက်တော့နော်ဘာလို့လဲတော့ကြောက်အောင်ပါကျတော့ဘုရားဥပဒနာရှိသွားတဲ့အခါဝင်လေထွက်လေရှိပြီးညံပြတဲ့အခါခြေတော်တွေထိုးထိုင်ကြပါလေ။မှန်တယ်ကြီးင်းလာတယ်။နာကျင်လို့ပြင်းပြင်းပြတဲ့ဘုရား။အဲ့ဒီအခါကျရင်ဘယ်တရားမှမရဘူးဆိုတော့ဖြေချပေးပါတဲ့။မပြောဘူးကြီးတယ်။အဲ့လိုမတန်တဆနာလာရင်ပြင်းပြင်းနဲ့ပြင်းပြင်းနဲ့ပြင်းပြင်းနဲ့လို့မှတ်ပြီးတော့ပြန်ရတယ်ဆက်ပြီးလို့အောင်။အဲ့လိုဒေါသဖြစ်လာတယ်။ပြန်လိုက်ပါဘူး။ပြင်းတယ်လေတရားကြ။ဘောက်တော့အလကားမြင်တာမဟုတ်ဘူးလေအမှတ်တရနဲ့မြင်တာဟုတ်ဘူးသူတို့ကတော့တရားရှုွက်ပြောင်းလိုက်တာပဲကိုယ်ဟိသဘောနော်မှတ်တာနေပြီးတော့ဒါခန္ဓာကိုယ်အမှုရောက်ပြောင်းလိုက်တဲ့သဘောဖြစ်သွားတာဒါလေတန်ဆရာပြောခဲ့ပြီလေအနန္တာအရှင်အနန္တာတရားကျင့်တော့မှဆိုရင်ဒုဝိရိယတော့ဘယ်မှာရည်ဘူးလေတဉ္ဇဉ်ကြောင်းလဲထိုင်လဲမတရားလေလောက်တာကိုယ်လေးခိုင်တရားမရဘူးနော်ဝိရိယရင်လုံးဝတင်နေခန္ဓာကိုယ်နဲ့တော့အနာပိလေဥမာဆိုပြီးတော့ဒါအိယာကိုကရင်မောကျမလို့လေးထိုင်ပေါ့အဲ့အိယာကသတိမကပါလေထိုင်နေလို့မှတ်နေတယ်ပြီးတော့ကောင်းအောင်လဲတဲ့အချိန်မှာလဲလို့မှတ်နေတယ်ပြည့်ပြည့်ချင်းချလိုက်တဲ့အချိန်မှာခြေတော်ကမြေကြီးရလို့ဘူကောင်းကလည်းပဲကောင်းဖို့မရောက်ကြားထဲမှာတည်းတာဒီမဲ့လေးကိုကြာရမ်းတာဖြစ်တော့သတိမကပါပြောပြတယ်အဲ့တော့ဒီမှာတက်ပြောင်းတာတရားမပြတ်ဘူးဒီမှာတော့ပါပဲဆိုပြောင်းတယ်ပါပြီဒီနေလာရင်လည်းအထိနာမိတာဝင်လာတယ်အဲ့ဒီအချိန်ကိုသိလိုက်တယ်အဲ့တော့ဝိပဿနာပါဗျာတမတာလားဆိုတာမိတာလို့ပါမှန်တယ်လေထိနာမိတာဖြစ်တော့ဒီဝိပဿနာပဲနော်အဲ့တော့ထိနာမိတာပြောင်းသွားရင်တော့ဆင်းပြီးတော့ပြောင်းရင်တော့ဆင်းညာထားချက်ပါပြီးဆင်းပြီးတယ်ဘုဒ္ဓတေလူကညာစပြီးအဲ့တဲ့အနေထားကိုကြည့်ပြီးညာဘက်ဆောင်ဒီအဲ့တဲ့သူတွေကသူတော်ကောင်းကိုအဲ့တဲ့မှာကလာပြီးဘဲဘဲဆောင်အဲ့တဲ့သူတွေကဒလိဆန်ပေါ်မောင်ရဲ့အဲ့တဲ့သူကငရဲပေါ်ဒုက္ခပဲတခါတခါတော့မောင်ရဲ့အဲ့တဲ့ဒါလည်းငရဲပဲတော့မယ်ဘောတော့ညောင်းတဲ့ခါအဲ့ဒီပါလေမောင်လည်းမှလည်းချောင်းကြီးတော့တဲ့သူတွေမှရတယ်ပဲလေအဲ့တဲ့သူတွေကတော့ပြိတ္တာပေါ်မှာလာတယ်လို့မှန်းလာတယ်ဆိုခံမှန်းတယ်ဆိုပြီးတရားဝင်မှာနားအရာဟုတ်ပါသလားဗျာတဲ့ရဘုရားမရှိတော့ပါဘူးဒါတော့ခံမှန်းကြီးပြောတဲ့ဟာကတော့ဘုရားဝဆရာမတွေ့ဘူးပေါ့နော်ခံမှန်းကြီးပြောကြတာအဆင်ပြေလို့အဲ့လိုရပါတယ်သူကပူရမောင်းတည်းရုပ်ကျဲကျောင်းတော့လည်းညောင်းတဲ့ခါတော့ဝန်ရမောက်ကစားဖတ်တယ်အဲ့ဒါမှညောင်းအောင်ပြည်တယ်ထိုင်နေလို့ရှိရင
ယူတာတော့အရေးမကြပါဘူး။သူများမရ၊သူများလင်လို့ချင်းပြီးရပါပဲ။ကျတော့ကွန်လင်းကပြောပါတယ်။တပည့်နေတိုင်းလူထွက်မိမယူတယ်ဗာမင်းမရှိဘူးလို့။လူထွက်လည်းမင်းမရှိဘူး၊မိမယူလည်းမင်းမရှိဘူး။သူအပြုတ်ယူတာပဲလို့။ဒီယဟန်ဝင်ကြီးတော့မဟုတ်ပြန်နေတယ်။အဲဒါဆိုတော့ဝီစီနေကြီးကြတဲ့တည်း။အဲ့လိုကြည့်လို့မင်းလည်းလူထွက်လည်းပြေးမနေရဘူး။အခမ်းပါလေ။အဲ့လူထွက်သွားတာပုံပေါ်တယ်ဆိုတော့ဘလို့ချီးကျူးတယ်ရေရုံးကလည်းဒီလိုကရင်ဆိုင်တာကောင်းတယ်အဲ့ဒါမိမနဲ့ပေါ့ပြန်နေတဲ့လူလည်းမထွက်ပဲနဲ့တင်ငန်းဝင်ရနေတာကအဲ့ဒါနဲ့ကျော်ရအောင်အဲ့ဒါမှကြည့်ချင်တာလူထွက်ပိုင်းနဲ့ဆရာတိုင်းအမျိုးသမီးရောဘုန်းကြီးတို့ပြင်မြင်ဖွဲ့သွားမလဲနိုင်လို့ဒီကောင်ကတည်းကအဲ့ဘုန်းကြီးဝင်ချင်တယ်မချုပ်ဖို့လုပ်တယ်ရင်းတန်တာတော့ဒီနေ့နေကြပါတယ်လူထွက်ပိုင်းဘယ်နဲ့မှမကြဘူးဒီကအဘုန်းကြီးဝင်ချင်တဲ့ဘေးနဲ့နေကြဘလို့ဖုန်းမှာမတော်ပဲ။အဲ့ဒါဖြစ်ပဲ။တပိတော်ကြီးအထက်ရာရှိကလုပ်ပေါ်ကံပဲများအလုပ်လုပ်မလုပ်ကိုသူတို့ကြီးကြွယ်ရပြန်လေးပါလိမ့်။သူကတပိတော်ကသူတို့မကောင်းတော့တဲ့ကောင်းသည်အလုပ်လုပ်ပါလို့ဖြင်းပါလိမ့်။တပိတော်ကဘုရားဝါဒထိုက်ပါလားထိုက်တယ်။လိန်တာဟုတ်အမလေးနေလို့ရှိရင်စောစောတည်းကအဲ့ဒီကူကိုလွတ်လွတ်ခိုင်းပေါ်မလို့ကြာအောင်ဘေးကိုနေပြောလုံခိုင်းတယ်ဘဝလို့ကာမလို့ဖြစ်တယ်ဘဝအမြဲတမ်းပြည့်နေဘဝတော့ဘဝဖြစ်သွားတာပေါ့အဲ့တော့ဝန်ထမ်းလူတမားတွေကနိုင်ချင်းချင်းလုံးနဲ့ကြောင့်တကယ်လွတ်လွတ်အောင်ဘလို့ခန္ဓာလာတာပြီးခိုးနေတယ်လို့ပဲအဲ့ဒါအရေးကြီးပါလေဒါတော့အဲ့ကြောင့်လေးကိုပြန်ရောက်ဖြစ်ပြီးလာတယ်မှာရေးထားတယ်ဆိုင်အောင်လို့ဆောက်ပါတယ်ဟုတ်တယ်ကေပေါ်စေကောင်းစေမင်းနဲ့တကယ်လို့တဲ့ပုဂ္ဂိုလ်တွေဟာတဲ့ဝဏ္ဏလောကမှာလည်းမင်းနာမရတဲ့ယာတိကြီးတွေအဲ့ဒီတော့ကထွက်လာလို့ရှိရင်အာဘုံတကြီးအလုတ်ခိုင်းဝိုင်းဆောင်တယ်ဆိုတာလို့ထွက်လို့ရှိတယ်။ဒါလည်းဘုရားကလည်းငါတဏှာမြတ်တတော်ကိုရဲခဏခဏကလည်းဖွင့်ယူတယ်ယာတိကလည်းလိန်ညာပြီးတော့လက်စားပြီးတော့ပုဂ္ဂိုလ်တွေအဲ့ပုဂ္ဂိုလ်တွေပြင်ညာနေပြင်ဆင်ပေးလို့ကလည်းလောကထွက်လာပြီးသူကမတော်တော့ဘူး။ဘယ်ကုန်းမှလည်းပေါ်တော့ရောက်ကလည်းမယုံတော့တော့လက်ကားလို့ဝဏ္ဏလောကရဲ့လိန်ထားတဲ့လက္ခဏာဘုရားမှာတရားဆုံးတော့အိမ်မှာကြီးချောက်ပြေးချောက်နဲ့တည်သွားတယ်။ဒါကြောင့်ဝဏ္ဏအားလုံးကအများကြီးပါပါလိမ့်မယ်။ကြီးချောက်ပြေးချောက်ဝင်မသေးခြင်းဖြင့်ကုရဇာရိတာပေါ့။အာယုမနဲ့လုံးလုံးကြပါ။ဒီပေါင်းဝင်ရအောင်ပြီးပါတယ်။နားရတော့တော့တော့တဲ့ဘုံနဲ့ရှင်တို့ဒုက္ခိတဒုက္ခိတတတ္တဘောပေါင်းလို့ဟာစုပေါင်းရေးအပေါင်းစုဖြစ်တတ်မှလည်းအချိန်ကာလကြာတဲ့အမြတ်ဒါကမျိုးလျှော်နေပါမလားတိုးဝါလာလို့ရရေတွဲလို့မရနဲ့လည်းခေကြပြပါခင်ဗျာမာရဒုက္ခတတဝါလေးကလျှော်နေတယ်ပိုလာတယ်လို့လို့မရပါဘူးဒီတိုင်းမချင်းလည်းနေကြအောင်ပါဘာပြီးမှပြီးနိုင်မယ်တရမလေးကအခုမှပြေးပြီလေပြီးကိုရုပ်ခွေရအလဲပါတာအဲ့ကောင်လဲပတ်နေလမ်းမဆုံးလို့ဘာပြီးနိုင်မလဲအဲ့တော့ခရရနဲ့မတူသေးဘူးဘယ်တော့မှလည်းမကျွတ်တော့ကျွတ်လို့မပြီးတော့လဲပြီးလည်းကဘာပြည့်တယ်လေမပြီးဘူးဘာလို့မပြီးလဲဆိုတော့ကဘာပြည့်လို့ရှိရင်အဲ့ဒါမြမကိုဆက်ရပုံကျန်နေတယ်ကျန်တဲ့ပုံတွေကဘာပြည့်တယ်ကဘာမြမကိုဆက်ရပုံမပြည့်ဘူးအဲ့မှာသွားဖြစ်နေတာပြီးနေတာပြန်လဲနေတာမပြီးတော့တဏှာနာပြည့်ရှင်တော့ဒီဥပဒနာမျိုးလည်းရှိအခါ905ကဘာဆိုတော့ရှိပါသလားတကယ်လို့ရှိရင်မပြုတ်ဘူးငါရဲ့အဲ့ဒီဝိဇ္ဇာကိုပြန်ခံရမှာလားမရှိဘူး။ဘာငါ့ကတော့ဘုရားကလည်းမတွေ့ဘူး။ဒါတော့ကြောက်အောင်ပြောတာပဲ။ညာတော့ပြင်းကိုယ့်ကိုတက်တဲ့ပုဂ္ဂိုလ်ညာသူများကိုတက်ခဲ့တဲ့လူများဒီမှာတက်ခိုင်ဒီဘောင်မှာကိုယ်သူများလာတက်လိုက်တယ်။သူများမတိုင်ရင်ကိုယ့်ကိုချမ်းသာပြီးတော့တက်လို့ချိုးထိတတ်တယ်။ဘယ်လိုပဲရှိတတ်တယ်။အဲဒီလိုမျိုးပဲနဲ့အခုလိုအကဲကဲကျဲတဲ့ကြောင့်တက်မတက်လည်းရှိပါလေ။ဟိုပြောနေတာကတော့ဟိုတက်တယ်ကိုဖြစ်တိုင်းလည်းပဲအတိတ်ကပုံစံလည်းမရပါဘူး။ဒါလည်းရှိသေးတယ်။ဒီနေ့ကဒီမှာဟိုစတော့ရထားတဲ့လူမျိုးကြီးကမေးတာဟိုသူ့တို့ကဒါဝိဇ္ဇေပါတယ်ပေါ့နောက်ဘက်လည်းဒီလိုဖြစ်ဘာမှဖြစ်နိုင်ဘူး
အကျိုးတရားတဲ့ဟာအတိတ်ကြောင့်ကြည့်ပြုတ်လို့မရဘူးလို့ဆိုတာတိတ်ကြံပြီးဝေးဒီပိဿုကံကဟိုအနေနဲ့မဆင်းရှင်မှုလေးတွေတတိမထားဖို့ကြောင့်ပြတ်တက်တာကိုရှိတယ်။ဒါကြောင့်အနေနဲ့အတိတ်ကိုရည်မယူပါနဲ့လို့မှချင်တယ်။နာယောဂတွေကဝေကျွေးခံတာတော့ခင်ဗျာဘယ်လိုဝေကျွေးလို့လဲပြန်လည်းမအောင်ရှိပါသလားတဲ့။ရှိပါတယ်။ဝေကျွေးကြောင့်ရှိတယ်လို့ကိုယ်ဆက်မှုကြောင့်ဖြစ်တတ်ပါတယ်။အဲဒီဘုရားဘုရားလေးတရားဘုရားဒီယောဂဘုံနဲ့တူပါတယ်ဒီလိုလေးလေးရပါလားတို့တော့ရမယ့်ကောင်းနေပါမှဖြစ်ဘူးအဲကြတဲ့ကတုပ်ပါဘုရားဆိုတဲ့နိုင်ယောဂတရားတော်ကရေဘွားတော်မှာပြည့်စုံသောဘုရားတော်ကသူကတချေတာဘုရားအလားမလားပေါ့ပြီးတော့လက်လေလို့ရှိရင်တမျိုးတော့ဝိုင်းကြည့်ရတယ်အဲ့ရတူကြည့်မှလို့မရှိဘူးပြည့်စုံသောဘုရားဝိုင်းကိုနေတာပိဋကဘုရားဆိုတဲ့ဘာလို့ဒီကနေ့ဘုရားဆိုတဲ့ငန်းနဲ့အစုပ်ပြတ်တယ်ပေါ့နော်အနှောင်းနေပေါ့။အဲတော့ဟိုဒီကနေ့စော်ကားတယ်တူတွေကတောင်းတာတဲ့အားကြောင့်မကြည့်ပဲနဲ့။နော်အနုယောဂတဲ့လူကတောင်းတာလို့ပုဂ္ဂိုလ်ကအကြည့်တော့ပြောပြီးတာ။အဲ့ကံကဒီဘက်မှာတော့အနုယောဂအနုယောဂသွားဖြစ်တယ်။အဲ့လိုဝိဉာဉ်ကြောင့်ဖြစ်တာရှိတယ်။ဒါရှားပါတယ်။ညတော့ပြတော့ကုသတော့တာ။အဲဒီကတော့ဝေဒီရက်တော်များဆိုပဋ္ဌာန်းအားထေသွင်းကြတဲ့ဒီဝင်ကားလေးရှိပါတယ်ဗျာ၎င်းရက်တော်များအားနိစ္စပြီမသိရတော့တရားများနဲ့ထားခြင်းကလေးများမှတက်နေပြီဖြစ်ပါကအပြစ်သိမှသာလားဗျာဟုတ်တယ်ဒါသိထားတယ်နော်အဲဒီဘုရားလည်းပါပြီဆိုရင်တော့မြင့်တဲ့နေရာမှာထားတယ်လေအဲစေတနာဆိုရင်ပိုင်တော့ပြည့်ဖို့ကြီးမှာပေါ့အဲကြောင့်ကျင့်နိုင်တော့အမြင့်မှာထားပေးကြပါထားလို့ရပါတယ်ရတော်များတဲ့ပဋ္ဌာန်းတရားတော့အကြိုက်ဘုံသာရှိပြုလုပ်တဲ့မှာကလည်းမပြုလုပ်တဲ့ဘူး။ကဲတော်တို့တော်တော်များများရှာမိမှဆိုရိုးရိုးလေးပဲတုတ်တယ်မှာ။ဒါသိကြည့်ကြပါ။ဘုရားရှင်ဘွားတော်ဘုံတော်များဆရာတော်မြတ်ဘုံတော်များအားခရီးစဉ်တွင်ပူဇော်ထားပြီးဟောင်းလာတော်တဲ့အခါတွင်စွန့်ပြေးရင်ဒီလေးများတဲ့ဆုတည်တယ်မှာလေခရီးအားအကြောင်းမှာခရီးစဉ်တွင်လက်ဆောင်များပြီးပူဇော်ထားရပဲ။ဝါစီကြအောင်များနေလို့ပါခရီးအား။တို့ပါအဲ့ဒါကတည်းကဘုရားကြီးပေါင်းပါဘူး။ဟုတ်တယ်ဆရာတော်ကြီးဒီဘွားကြီးပေါင်းပါတာမကြိုက်ဘူးနော်။ဖြစ်နေလိုက်ဘုန်းကြီးပါတယ်ဘုရားစီတည်တဲ့ခါမှာအကုန်လုံးအထက်ထဲမှာဌာပနာပြင်းတော့ပူပေါင်းတယ်ပြီးတော့ပြန်လာထားတော့ဘုရားတည်းကတော့သွားပြီးပေါ်လို့ဌာပနာခံတယ်အဲ့ဒါကိုရှင်း။ပြီးတော့ရုံဘွားကြီးပေါင်းပါလို့လည်းမထူးစေချင်။စီးဘွားပြင်းများကြီးပဲ။ခဏတုန်းကမှဒီဘုရားတို့တိုင်းကတည်းကကဒါကြီးတော့များပညာမရှိဘဲဒီဘွားတွေကလည်းတအားဝေကြ။အဲ့တော့ဝါစီတဲ့အောင်ထား။ဒီဘွားတွေကများတော့တန်ဖို့လည်းမဲ့ပါဘူး။ဒါထုံးတယ်မယ့်ပေါ်များလို့ဒီမှာတောင်းပန်ထားတော့သူကမရှားပါနဲ့။သူဆရာတော်ကြောင့်ကြီးပါလား။ဒီဘွားကြီးကညာဒီကိုကြောင်းတော့တုံးနေရပဲရှိတယ်။ဓမ္မယုံကြီးရဲ့ဒီဓမ္မယုံကိုတုံးလိုက်ကြောင်းကပြေကြအောင်ညာရပေါင်းထားအောင်။ဘောင်းထားတယ်ဆိုတော့လက်ကအဖိုးပဲအိခန့်နဲ့သွားတာ။အိခန့်သိတဲ့နေရာလေး။ဘယ်ယူပိုင်ရှိလို့ရှိရင်ယောဂတာလို့ရှိရင်တက်တော်နေတာတက်တော်သဘောထား။အဘိညာရှိရကတိလို့နေပဲကောင်းအောင်လို့။တစ်ထိတ်ခါနေမှာလုံးဝယူပေါင်းထားတယ်။တပြိတော့ဒီကြည်လေးမှာမဲကလေးများတွေပဲကြောင်ဘုံမရှိပါတယ်ခင်ဗျာ။တချို့ဒီမဲကလေးကြီးတွေမှာဟိုဘွားကအောက်ဘုရားတို့ဖြစ်ရခြင်းကြောပါတယ်ခင်ဗျာ။အဘယ်လိုအောက်ဘုရားတာမှားနေတယ်ဘာအောက်ဘုရားကုသိုလ်ကြောင့်ဖြစ်တာ။မဲကြီးတဲ့ဘုံရှိတာအများကြီး။နော်ရဟန်းတော်များရဲ့ဝိရုံမေးမှများထိလို့မရပါဘူးတဲ့ရတယ်ပါဖြစ်ချော်တော်ဝိလို့ရတယ်အားဖြစ်နော်ဒီလိုတော့ကားဆင်းရင်လည်းဘုန်းကြီးရဲ့တန်ခိုးကြီးကရင်ငါတော့မရဲကြီးပါဘူးသူပြပါတယ်မကြီးပါဘူးနော်အဲ့ဒါကအယူဆအမှားတွေကိုတို့ကြောင့်ဖြစ်တာမြတ်စွာဘုရားကဘုန်းကရှိတယ်ဆိုတာပြောခဲ့ပြီလို့ကိုတို့ရှိတော်ပြောတာပါဆိုတနည်းရှင်းရတယ်ကိုတို့ရှိရင်ဘုန်းရှိတာကိုတို့ကြည့်ဘုန်းမရှိဘူးအဲ့ဒါဘောရှိရင်ကိုတို့တော့ကိုယ်တိုင်တော်သားစီဘုံရှိတယ်မင်းမာပဲသူပြောတဲ့ကောက်တတိလုံးနားထောင်ပါလေဘုံတော်တော့ကုသိုလ်လေးကုသိုလ်လို့ရှိရင်သူ့ရဲ့လောဘဆုရတဲ့ဒေါ်လာတန်းတန်းကျော်ကလေးပြောတော့မြန်မာပြည်ကိုလူပြီးပေးပေါင်းတောင်းနဲ့ထောင်အစီလံပေးပေးလိုက်အဲ့ဒါသူကမြန်မာပြည်တတိလုံးဆင်းရဲသားရဲ့ပညာရေးနဲ့ကျန်းမာရေးကိုလူလိုက်ပြီးလေအဘုံကံလေးအတူအညီနဲ့သူတွေလို့ရှိရင်အဲ့ဒါအဲ့ဒီတည်းရုပ်ပေးပါလေသူတဲ့သူသားတွေကပြီးခဲ့ဘူးခေါ်လို့နော်သူပြည့်ခဲ့တာ
တော်သူရဲ့ဗမာကျန်လက်ကျန်ကိုလေးကိုလည်းပဲအတက်ကြီးတဲ့ဆရာတော်ကြီးများနေတဲ့ဘောပြတဲ့ကောင်မှာစိတ်ကူပေးပါအောင်လုပ်ခဲ့တာသူရင်သူစပင်လေးကိုတော့သူတို့ဘောမှာသူအကုန်မှာခဲ့တာကုသိုလ်လေးအဲတော့မြန်မာပြည်ရဲ့ခေါင်းဆောင်ဆက်ဆက်မှာအဲ့လိုမိမိတို့ပိုင်တဲ့အောင်ဆွတ်တဲ့ပုဂ္ဂိုလ်ဒီတိယောက်ကိုတွေ့ရတာတန်းဘောလေးရှိဘူးအဲ့တော့အလိုလိုသူ့ကိုကြည့်ရတဲ့တာချရတကယ်တည်းသားပါရှားတယ်သူရှိတဲ့ဘောဆောင်လိုက်တာအဘောကဒါကြောင့်ကြည့်သူပြောတယ်မှာအပေါ်လိုက်တာတကယ်တည်းတော့ယုံသွားလို့တို့နေတာဂျိုးတင်းပြီးတော့ပြင်ဆင်တဲ့ဘောပဲခေါင်းဆောင်များသူဒေးလေးရောက်ပြီးတော့အာနာယူတဲ့အချိန်မှာသူကကြည့်တယ်အာနာတော်များသူသူ့ရဲ့စိတ်တွေဘောဆောင်ပြီးပါသူကြံတဲ့ဆရာနန်းနာကျိုးတကယ်လုပ်ရမှာဆိုတာတိတ်တယ်ဒါပေါ်ကံပဲအဲ့ဒါဘုံကဆိုတော့ကုသိုလ်ပဲအဲ့တော့ကုသိုလ်ကြည့်ရင်ဘုံကကြည့်ပါလေမင်းကိန်းတယ်ဘုံကရှိပါလေဆရာတော်ဟောတဲ့အခုတရားနဲ့တော့တရားကိုပြန်ပတ်ကြည့်ပါသာသနာ့ရဲ့အကြံမင်းကလေးသူတည်ဆုံးတဲ့ကောင်ကဒေလီယနိုင်ငံမိမတွေအနေလုံးနိုင်တို့တော့မာသာတိဇာရဲ့အလောင်းပင်ကတဲ့ကောင်ကမာသာတိဇာရဲ့ခြေပေါ်ကနေအဲ့ဒီဒေလီယနိုင်ငံသမရာရဲ့ရောင်ကျအားလုံးနှစ်ခုနဲ့တိပြီးတော့ခေါ်တော့တယ်အဲကြောင့်မိမရဲ့ခြေပေါ်ကရောင်ကျတဲ့နှစ်ခုနဲ့တွားထိရတယ်ဆိုတော့သူ့ဘဝကြီးဆုံးလို့ပဲကုသိုလ်တွေနိုင်လို့ခရတာအဲ့ဒီမာသာတိဇာလည်းကုလို့ပဲဆိုလို့ဒေလီယနိုင်ငံဆင်းလိုက်ပြုပေးကြတာတောင်းတာနေတူတယ်တော့ဘယ်လောက်တော့အဲ့ဒီတော့၆ခုပဲအုံးပြီးတယ်တော်တော်လေးတပေါင်းတာအဲ့တော့ဒါမှမဟုတ်ဆိုင်မောက်ဆွတ်လို့တဲ့ပုဂ္ဂိုလ်လူတန်းတဲ့ပုဂ္ဂိုလ်ကိုရုပ်တဲ့ပုဂ္ဂိုလ်ကဘုံကရှိနေတာအဲ့လိုပြောချင်ပါတယ်ဒီတော့ပြောကြပါသေးတယ်မိမများကခရီးပေါ်လာတဲ့တော့မဟုတ်ခရီးရုပ်တွေနဲ့တက်ဝင်ကြရင်တက်ပြန်ကြရင်မကောင်းပြောကြပါလားရိုက်ခဲ့တော့ရိုက်ဘာမှဖြစ်ဘူးအဲ့တော့အဲ့ခရီးနဲ့ဆိုမှဟောခဲ့တာဘောဘကကြီးမကျင့်ကြဘူးလေမကျင့်တဲ့ကြောင့်တန်းတန်းလဲနေတာအကြိုက်ကမိခရီးနဲ့ကြိုက်ပြုံးမှဟောခဲ့တယ်ဆရာတော်မှန်းတယ်ဟောတယ်မင်းဆရာတော်ကဟောတယ်နဲ့လောက်တာမှန်းတော့ကကြိုက်ရဲ့ဆရာတော်ယောက်ျားကြီးတို့တော့မိမတွေတိုင်တာမှားတယ်မှားရင်ထတာပြောတယ်ဆရာတော်ငါယောက်ျားငါလည်းမဆောင်လို့မနေဘူးလေအဲ့တော့အဲ့ဒီခရီးတွေမိမတွေမတက်ရောက်တက်တက်နေတာဒါမှမဟုတ်မိမတွေလူကိုမဟုတ်ဘူးထင်နေတာဘာလို့ကိုယောက်ျားနဲ့မိမလည်းမြင့်မြတ်တယ်လူပြေတာအခုလိုကြောင်းအောက်လိုတော့တိရစ္ဆာန်ပါပြီလားလုံးဝရှိဘူး။အကြမ်းမင်းကြီးရတော့ကြံရုံးပြတော့အဲဖီလိုမုံပြတော့ငါးခွန်းလေးကိုမိမတွေမတက်ရောက်ဘူး။အမဒါကောင်ဆိုတော့ဟုတ်တယ်တိရစ္ဆာန်မဒါကောင်ဆိုတော့ဒါတက်ဖို့အောက်လိုဖြစ်တယ်။ဖြေချတာအခုလိုလို့ဘယ်သူချတာအခုလိုရအောင်လို့ဖြစ်ဘူးလို့။အဲ့ဒါအကြမ်းမင်းကြီးရဘောကသူကတော့အဲ့ဒီကကြိုက်ဓမ္မတက်အောင်လို့ကသူတွေ့ပေါ့။ဖက်ဆရာရဲ့တော်တော်ရှော့ပြတော့ပေါ့။ကိုယ်တန်းကြီးပြန်အောက်ကလည်းဟိုအရဲကိုဘုရားဆံတော်ကြီးကြီးလို့မိမကြီးမတက်ခိုင်းတာပါတခါလေးလို့ဘုရားဆံတော်တကယ်ကြီးလို့ကြီးတော့လည်းမတက်ပါဘူးဟုတ်တယ်ဘယ်တော့ဘုရားဆံတော်ကြောက်တတ်တယ်ရအောင်အခုတို့ကြီးဘုသူ့ရဲ့မတက်ရအောင်အဲ့တော့ဥတုဆိုင်ကဘုရားပြတော့ကြအပြည့်မဖြစ်ဘူးလို့အကြံကျိုးမှလည်းတွေ့ရတယ်ဘုံကျိုးကြီးတွေမှာလက်တော်ဆိုတာရှိတယ်လေရှိပါတယ်ရှိရောကြည့်လိုက်ဆန်ခပွေးနေတဲ့အဲ့ပုံမှာလည်းအဲ့ဒါမိမမတရားကြီးနေတာဟုတ်တယ်ပေါ့ပါဒီလိုက်ချင်းဆရာလေးညာယုံကြည်ရပြီးပြေးစေလို့ဒီလိုက်ဆရာတော်ဘောတက်ကြည့်တယ်အမလေးမူသမားတရားကလေးအပေါ်မှာတက်ခဲ့အဘတ်ကြီးကြီးစံဘလို့စိတ်ပြေချာတော့အဲ့ပုံတက်ကိုမတက်တဲ့ငါးပါးကိလာတော့မလုံတဲ့ကောင်အားကြောင့်ကြဆိုပြီးတော့ကြီးစံခက်တော်မှာတက်ပြီးအဘတ်ကြီးဘုံမဲ့၈ပါးကိလာ၉ပါးကိလာဆိုတော့ဒီလိုက်ချင်းအောက်မှာထားနေလို့ဘယ်လိုတရားဘုရားကယုံညာရှင်ညဉ့်ညာရှင်ကိုမိမရွာနဲ့မတိုင်းဘူးတိတ်ခါလုံးဝနဲ့တိုင်းနေတယ်ဒီလားသမာဓိပညာတိတ်ခါလုံးဝရှိညဉ့်တဲ့ရောက်ရည်နဲ့မိမဖြစ်ဖြစ်မရှိရင်ယုံညာတယ်ဘယ်လိုဒီလိုသိစေချင်ဒီလားရှင်ကဘာလို့ဘုန်းကြီးတန်ခါတော်တို့လိုတရားမဟောတာလဲဘုရားကျက်လို့နေပါပေါ့ပေါ့နေပေါ့တယ်ပေါ့ကြပါပြီးရင်တိုက်တော့နေတာချောချောနဲ့နဲ့ဒီကစားရေးပိုင်းပို့အောင်ယောက်ျားလေးကနားဘူးတယ်ပြိုင်ကြမှာများများလာတာတို့ဟောင်းသိမ့်မလားဘူးတို့ယောက်ျားလေးအဲ့တော့တော့ခုဆရာတော်စိတ်ကူးတယ်ယောက်ျားလေးတရားလာတဲ့နေ့အရင်တွေ့ပါနံပါတ်၁ကဆရာတော်တရားဟောကြွလို့ရှိရင်ဒီယောက်ျားလေးသဘောကျတယ်ရုပ်ရှင်မင်းကြီးများတော့ခေါ်သွားသူတို့ရှိရအောင်အရာပြန်တယ်။ဒါတို့ကောင်းလာမှသိကြတယ်။တက်မှမင်းတို့ကခေါ်ပါတယ်။တတိယချက်ပေါ့နော်။
那些个写到的，而且那点没跑，我的东山地的，有的有的也没拉我，哎呀，有的没的，那没拉你，好危险啊！没拉你就，其实那嘛的话不会的，那有的多少多少年，那都没有，差的没见了，我都有赚的，都好好的，都新好的了，写到的，咱们也到的，年年，我年年我都收了。当地人买了包包买的好家伙呢。我老在老家老家的地家买的，可怜人买了地来钱的不晓得，地家多好开大的，地家强，多好的地家开的，不能也，好家好路家。当地来钱我也不如就人家那买来的呀，可是我不晓得吧。
ဒီဟိုလေးတို့တစ်ပင်ဒီမှာဖွဲ့တကသတိပြုဖို့ကြောင်းဟောဒီမှာမပြောရတယ်ဗျတော့ဟောရင်လည်းကတော့ပြောဦးတယ်ဟုတ်လားတစ်ပင်ဒီမှာဒီဟောသတိပြုဖို့ကြောင်းဟောဒီတိကျွားကြီးတော့ဟုတ်တယ်ဒီရမှာဆိုတာတရားနာမကုန်ရှိတယ်ဒီမှာတော့ဒီညီမတတိလုံးပေါ့လူတွေနေတဲ့နေရာတွေမှာပြိတ္တာတွေရှိတယ်ပြုံးလို့တည်းရှိတယ်သူတို့အတူတည်းကဒီပြိတ္တာဘောဆိုတာသိတာမရှိဘူးလူနဲ့တူတူပဲအဲ့တော့တကယ်တည်းကခေါင်းတို့ရဲ့ပြိမာတို့ပျက်စီးသွားတနာဝတ်ပေါ့အဲ့တို့တဘောသေးတဲ့ပုဂ္ဂိုလ်ဆိုတော့လည်းဖတ်ပြီးရတယ်သူတို့ငိုရတယ်ကျွန်တော်တို့အရင်ကနောင်လာရတယ်ဒီအဲ့တော့လည်းသတိမထားလိုက်ဘူးအဲ့ဆရာဘုရားဘုဟုလေးခေါတော့မှတက်ကလည်းရှားတော့ခေါ်နေတော့ဆိုတော့တို့အမင်းကြီးပြန်သွားပို့ကြတာတက်ဖို့ပဲကြီးတော့ကြီးရမယ်ထဲကအကောင်းကြီးကတိတ်တော့ဒါမရဘူးအလဲ့ပြီးတော့ရကြတော့အဲ့ဒီရွာထဲမှာအဲ့ဒီနားတွေလာမိုးနေကြတာတော်တော်စိတ်ကောင်းဖြစ်နေရတာသူတို့ပြိမာပျက်စီးသွားတာပေါ့လက်တဘိုးသေးတဲ့ကိုကြောင့်မိုးပဲကိုကြောင့်တော့တုတ်ပြင်းပြင်းတာမဟုတ်ကြတော့တုတ်ပြင်းခေါ်တဲ့ကိုလည်းမကြီးသွားတာများတယ်တဲမှာပျက်စီးကြတယ်ဘယ်တော့မှမခေါ်ဘူးခုစရာကြောင့်တော့ဘယ်တော့မှမခေါ်ပါဘူးမပြန်ရတော့မှမာတယ်ဘယ်တော့မှမခေါ်နဲ့မလွတ်ရင်မလွတ်တိုက်ပြောင်းစားဖို့ထွက်တော့မခေါ်ဘူးသူကထွက်လိုက်တာကိုကြီးစားကိုယ်ကမြောက်စားလို့ရတယ်ပဲ။အဲတဘိုးကြီးရဲ့ပုံကိုဒီကဖြည့်ဆင်းရင်တော့လေတန်းဖို့တော့ဖွက်ပြရတယ်။အဲတို့တနေ့တိုင်းတန်းဖို့ဖွက်ပြရတယ်ဘိုးတော်ဟောင်းကအခုဒီတာငါဝင်ကြီးဖြစ်နေတဲ့ပုံကိုကျွန်တော်တက်ကပါပြီ။အဲ့ဒါအဲတော့တို့အထက်ကအမေပေါ်လေးဒီဘယ်မှာဒီကားဆွဲမယ်ဆိုပြီးတော့လန်ကားဆွဲမယ်ဆိုလမ်းကြီးချဲ့တာပြီးတယ်သူကစာအုပ်ထဲပဲသူကပြန်လည်းမလုပ်ကြည့်ဘူးချဲ့တော့အင်းကြီးအများကြီးဖြစ်တယ်ဘုံကြောင်တော့ဖြစ်တယ်အဲ့ဒါဘုံကြောင်လို့ရှိရင်အလဲရပေါက်တော့လူ၄၅ချစ်ပဲစားညောင်ကြီးရအလဲရတဲ့ဖြစ်သွားဖြစ်ဖြတ်ပြပေါ့ဖြတ်လို့မရဘူးခုံးကတင်မဲ့ကောင်ပုံဖြားပြီးတော့စုံတက်ပေါ့အဲ့ဒါဘုဒ္ဓသာနဲ့သူ့ကိုလည်းတန်ပေါ်လေသူလည်းကြောက်တယ်လေသူများလို့မှကြောက်တယ်လို့ပါလူလာမလဲတော့သူမနာရဘူးလို့စားချက်ပြည့်။ရံမြင့်အကောင်းသာနားရောက်ပြည့်တယ်။တုံးလိုက်ရဘူးလားမလန့်တော့ဘလို့ရတော့အဲ့တော့ပေါ်ပြောတဲ့ရုပ်ကစိုးရုပ်ကစိုးကြီးတဲ့ကျိုးလို့ရတော့ဟိုတမ်းခန့်လို့တော့ဘာလို့ဖွက်ပြေပေါ့။အဲ့ဒါတမ်းကိုမနာတာရုပ်ကစိုးတော့။ညအိတ်တဲ့အချိန်ပေါ့စတဲ့တစ်ချက်။ဟာတမ်းကိုတကားပြင်းသွားတယ်ဆောင်းကတမ်းတကားကိုရောက်ကြောက်။လူလုံးမလာတော့ညာ။သူကသူ့ရဲ့ဘာလဲအဲ့ဒီအဲ့လိုလေပေါ့ဘယ်လိုမှမကြတညလုံးလားဘုရားခေါ်ရတော့ဒီတိုင်းပဲသူလည်းခေါ်ရတော့မကြောက်စစ်တပ်ကတိတိုင်းလူလိုလိုကြောက်လူရဲ့ဘုဟုတော့ဘုရားအစီအစဉ်လည်းရတော့ပါအဲ့တဘိုးကြီးတဲ့ဘုရားလည်းအများကြီးဘုရားနှစ်ပါးတကားဆိုမျက်စိပွဲသွားတယ်မကြည့်မိတဲ့ပုံတို့တက်တွင်းတန်ရုံးနဲ့ဘုရားဆိုချင်းဆက်ချိုးပြီးတော့ပေးပေါ်သွားတယ်အဲ့တဘိုးကြီးတဲ့ဘုရားတော့ခံရတယ်သူတို့မှလည်းတဘိုးသေးကြီးဆိုရှိတယ်ဖြစ်နေမဟုတ်တာပေါ့ဒါကတော့ဘုံကတော့မြင်နိုင်ရတဲ့အရာဒီလိုကြတော့ကြိုက်ဆိုရင်ဘုသူတော်ရစော်ရီတယ်လေတပည့်ရတော်တယ်အဲ့တော့တော်စော်ရီတို့ကြတော့ဒီတော့မြို့နယ်တအားဝေးတော့အကြောင်းပျက်စီးနေတယ်နောက်ဘုလိုတွေအတွက်နေကုန်ကလေးတော့ကျောင်းဆရာကြီးကမကုတ်ခင်မှာတရားဟောတာကျောင်းအတူပေါ့တို့တို့တို့ကျွန်တော်တရားရပိန်နဲ့ဆယ်ကခေါ်ရလိမ့်မယ်ကျွန်တော်ခုပြုကြပါခင်တို့ချင်းချင်းလည်းပဲဟိုနေရာကျတဲ့လိုနေရာပြေးကြပါဒီကျောင်းတော့ဘုလို့ရှင်ဘုလို့ခုကတည်းကလူဟောလို့ဆရာတို့တရားရဲ့ဟောတာလူတော့မရှိဘူးအဲ့ရုပ်တို့တွေမှန်းတရားဟောပြီတို့တို့ချင်းလင်းကချင်းချင်းဟောပြီးတော့မှသူတို့ကျင်းတော့ဆိုတာခုတ်ပြီးကျောင်းဆောင်ပါဖြစ်လူတို့ပဲသူတို့ကုသိုလ်ရအများကြီးသောကြရရတို့လိုတောင်းပါလို့ရတယ်။ဘုန်းကြီးကလည်းတောင်းပါတယ်လို့အရှင်ကိုပြေးလို့တွားလိုပဲဟိုမကြီးကြီးပေါ်တော့မှဆိုတော့ကဲမကြီးမဆောင်ဖို့ကိုငါသိဆောင်အောင်ဖြစ်လို့ပေါ်ရတာပါ။သင်ဒီကသင်ဆောင်နေတယ်အများလည်းဝေးပါမယ်။ဘယ်လိုဆိုတော့ဒီညောင်းမှာခဏသွားနေပြီးလို့ရှင်ကစတိပေါ်ဆောင်းလဲဆောက်ပဲပေါ်ပါသူတို့လိုပဲတော့မျက်တိုင်တိုင်ရတယ်။အခုညာမေ့နေအဆောင်ဆောင်နေတခြားတယ်မှာပို့ပြီးတော့ပြင်မဲ့လာနေတယ်အရှင်ပြအဆောင်လို့တော့အမလို့ဆိုတော့ရှင်ပြဖို့တဲ့ညောင်းမဲ့ရုပ်ကစိုးထီပြီးတော့အမဆက်ပြီးတော့
အဆင်ပြေသွားပြီပုံရအောင်လို့ဖြစ်အဲ့လိုစနေအဆင်ပြေတယ်ဒီလားအဲ့လိုတော့သွားလို့ခင်ဗျာအဲ့မှာစနေပြောအောင်ကျွန်တော်ရင်းနှီးတက်မမဟုတ်အောင်ဟုတ်ပါဘူးလူများကလည်းခို့လို့ပြောအောင်ကပ်ပြီးလည်းပြောအောင်ဒီသိမိလည်းကပ်ပြီးလိုက်စမ်းပါဒီများကလေးကပ်လည်းဆရာမတော်ဒီအသိပဲရှင်းပြပါအဲ့လိုပြောတာအပြောတော်မှာပြောတတ်တယ်အဲ့ဒါလည်းပဲရုပ်ကုသမတယောက်ပညာပြလိုက်အရင်ကမပညာအရောက်ဒါတော့ရန်တပါသူကြောင်းဆောင်မှာပေါ့မှန်ကြည့်တာလုံးဝလုံးကြည့်တော့သူကအသိကုတ်ကိုဆောင်အဲ့တော့မပညာလေတပ်ပင်တကြီးစဖို့တော့ပဲရဲ့ဆိုတော့အဲ့ရုပ်ကုသမတယောက်ကဒါတောင်းမှာတူတူပဲရှင်းပြရမဟုတ်ပါနဲ့တပြည့်လို့ဒီမှာနေပါလေပြေလို့မှာနေရတခုရှားပါတယ်ဗျာဆိုတော့အာဝမရဘူးလေ။ငါဒါဘုမကြောင်းမှာပုံမှာပဲ။တော်တော်ပြောကြတဲ့ပုံနေပါသေးလား။အဲ့ဒါကိုတော့ခုံးမှာလေတော့အဲ့ဒီရုပ်ဆုံးမှာကသူ့ရဲ့ငွေကသာသားလေးအညာမှာထားကြည့်တော့သူ့လူလူအိမ်တော်ကတော့ပြောကြ။သူ့ကလေးတွေကထောင်ပြချာ။သူကတော့ဒီလိုတော့မှာဟိုမိဘကသာဖြစ်ပါတယ်ပေါ့။တန်းကြောင်တန်းကြတော့ခုံးနဲ့ပြောနေတာ။သူကကလေးထောင်ပြဘောခုံးချမှာသူ့ကလေးလက်ပြတော့။အဲ့ဒီစနားကြီးဒေါသပါဆော့တာကဘူးတက်လို့ရတယ်စားတယ်မှာပါတယ်ဒီကစုံမှာအဲ့ဒီဟောင်းလေမင်းချုပ်တန်းတက်လို့ရတယ်ဒါပေမဲ့တတိရှိလိုက်တတ်မလို့ငါမားလိုက်မယ်အခုရှင်ပါတော့ငါတကူအသေးဆုံးအောက်တန်းစားနဲ့ဆက်တော့အောက်တန်းစားကိုသူတို့မှာကအောက်တန်းကြဖို့လားငါလက်တော့အောက်တန်းကြလို့ဖြစ်ရတာကုသိုလ်နဲ့အကုသိုလ်များကကုလို့ကရန်အောင်တော့တက်ခဲ့တဲ့အကုသိုလ်ကြီးလိုက်မယ်ဆိုတော့မတက်တော့ဘူးကြောင့်ငိုပြီးတော့လည်းမြတ်တဲ့သားလေးယူတော့ဘုရားရှင်ကတိုင်တာ။အဲ့ဒါဘုရားကလည်းဉာဏ်ပေါ်ဆုံးတယ်မလို့ပေါ့မလို့တဲ့ဘူး။ဒါကမလို့ရရင်ဘယ်တော့မှတက်ပြန်မဟုတ်ဘူးမဟုတ်လား။အဲ့ဒီလူကစုံမလို့လေပိုင်းရှင်ကြီးတဲ့တက်ပြန်တယ်ရှာပေးလိုက်တာအဆက်လိုက်ရှိတယ်။အခုမြမပြီးတဲ့အခါတက်ပြန်တယ်ကတော့ကျွန်တော်တက်လို့မရမြမပြီးရက်စိတ်စိတ်ကတော့ရက်တော့မကြားတာပဲ။မရရင်လည်းဒီလိုသေးတော့မှာအာဟုလိုပဲဘုံတိုင်းတစ်ချီလို့တိုင်းညီမလေးညောင်ကြီးလိုပေါ့ဟုတ်တော့အတိတ်လုံးကတော့ရက်တင်တယ်အတူရေပေါ်နဲ့လူပြစ်တာပေါ်မှာလူပေါ်30တက်ရှိတော့ဟုတ်ပါလားပြဟုတ်တယ်နော်30တက်ရှိကိုယ်ကပြည်နယ်မှာတကယ်ရှင်ကိုစိုးရပါတယ်အထက်23တက်ကြီးတွေဆောက်လို့
စင်းရစုံတွေကနေအာအဲ့ဒီတော့ဒေါ်လာ50နဲ့တာမဲ့နဲ့50ဆက်အဲ့လိုကနေလို့ရောက်တော့အချိန်ရောက်နေတာတကယ်ကိုတိုက်ပေါ်နေပြီအဲ့ဒါမိပါပေါ့အဲ့လိုမှဖြစ်ရခုကပဲနေရမရှိပါဘူးဆိုမိတဲ့လောင်ကမိပါသိမ့်မလိုက်တော့ခါတော့သွားလို့ရှိကနေတော့ပို့ဟိုးတကယ်တော့ပေါ်နေပါ့ဘူးအဲ့ဒါကြည့်ဒီကိုစစ်သေးရလို့ရှိရင်အဲ့ဟန်ရောက်တဲ့ရှင်တရားပြန်ဆွဲရမှာဘယ်လိုပေါ်မလဲအဲ့တော့အဲ့ဒီဆိုတော့ဘောင်းတော့ဒီကနေတက်ကကနေတက်ကလည်းပို့ဆိုပြီးသူတို့သူစားပြီးတော့သူကလည်းအစောနဲ့ပေါင်းလို့တန်းတိုက်ကြတယ်။တန်းကဘုလဲကြီးလည်းဘုံလေးချုပ်ကိုတိတ်ထားတဲ့လက်မျိုးကိုတရားဆွဲခံရတယ်။ရင်းတော့ဗျာတရားတိတ်ခံရတယ်။တရားမေးဆိုတော့ခါတယ်ဆိုတော့သူများတွေလည်းတရားသိဝေလေးနဲ့၃လေးတောင်းပြီးခုတော့ပေါ်ပြီးတယ်ဘုရားတော့တယ်။အဲ့ကြောင့်မြန်မာဘုံတွေလည်းလည်းရုပ်ရှိစိတ်နဲ့ပေါ့ကုသိုလ်လည်းရအောင်ဝမ်းလည်းဝအောင်အဲ့ဒါမြန်မာစေနာကြီးခဲ့ကြပါအားလုံးနဲ့ပါလေနော်မဲ့ရင်ရှိပါနဲ့တမာတိကျင်းတော်ရှင်ကျန်မဲ့ကဘာလို့ပါကျင်းတော်ပြတာဖြစ်လို့ဆိုပြီးမှာမလာခရားဟုတ်ပါတယ်ဒါတမာတိကအမှန်တခုဒီအတိတ်ကမှန်သွားရင်ဉာဏ်ပုံမှာပါနော်ဝိဇ္ဇာမှတ်ပြီးသွားရင်တမာတိကတော့စရဏမတ်ပြီးအားပါတော့ပါလေအရှင်ကြီးဘုန်းကြီးဆိုရင်ဘုရင်ခေါ်တော့ပါဘုလိုရှင်ရှင်ပါဘုရင်အကျယ်ရှင်းပြပေးနေပါတယ်အကြောင်းတက်ဆိုင်ရှင်းပြပေးပါမယ်ဟောတာရန်တဲ့ဘောင်ရွယ်တဲ့ဟောတခြားရန်တဲ့ဘောင်ဒုဒနာကိုလူရရောက်ရွယ်တဲ့ဟောတခြားလူဒုဒနာကိုဆိုရယ်ဖြစ်တယ်မဖြစ်တယ်လို့မေးရမှာဖြစ်တယ်ဟောဂျီမထားဖို့ကတော့ဒုဒနာပြန်ပါလေလို့ရှိလို့ပါတမာဇီဝနာဇွာတမုဆိုပြီးဟာတကြီးတော်လေးနဲ့မရှင်းပြအပိုင်းကိုရှင်းထားလို့ပါလေဥမာရဲထုတ်တဲ့ကိုမဏီပြန်နိုင်ရဲ့စကြဝဠာစလုံးတဲ့လန်ဒန်ဆိုကြပါလို့ထိုလိုမင်းများပဲလလုံးနေတော့ဝန်ထမ်းများဒီ၎င်းတို့ရဲ့စုတီလာစာအတန်ဝင်မှုတွေတမဟာအာဇီဝမိဘကြီးလားဆိုဒီမှာဒီလိုလူငယ်များလည်းအရှင်းရင်းသွားပြီးလို့ပါတယ်၎င်းနဲ့ဆက်ဆက်ပြီးလောကဒီများကိုလည်းခိတတဲ့အကြောင်းအချင်းရောရှင်းပြသိလို့ပါတယ်ဒီဒါတော့ခက်တာပဲနော်ပြရတဲ့ကလည်းအမှုကရှိနေဘူးအဲ့တော့ဆက်စပ်ပြောတဲ့ဒီတမ္မာကမ္မတ္တနဲ့တမ္မာဝါစာပြင်ကြည့်ရပါလေတမ္မာဝါစာရလိန်နာနောက်ဘုံချောတာကျမ်းစာတွေကောပြောတာနောက်အပြည့်ပြင်းတွေကောပြောတာဒီဝစီကံနဲ့ပတ်သက်လို့လို့လို့ရတာမိစ္ဆာတွေပါဒကာယကံနဲ့ပတ်သက်လို့ရှိနေတူတက်ကိုတက်တာသုံးစာကိုပို့တာသူများနာမပြန်မနဲ့ပတ်သက်တဲ့အားလုံးရောက်တာမိစ္ဆာစီဝါပဲအဲ့တော့ခုဒီကောင်းနေမှာဝန်ထမ်းတော့ဆိုတာဆိုတာမျိုးကတော့ဇာတ်တော်နဲ့အပြည့်အလောက်ကြီးရလို့စအောင်နော်ဇာတ်တော်ယူစားပါအဲ့လိုဖြစ်ပြရတယ်လောင်းစားကိုပေါ်တော့ဘောလုံးနှလုံးစီသုံးလုံးစီရောင်းကြလို့ရတယ်အချို့စီးပွားရေးရအချို့မှာကံအကြောင်းရကြောင်းလုံးကံစားတော်လူတွေများရှိပါသည်သူတို့များသည်အပြည့်ဖြစ်ပါလားအပြည့်တော့ဆရာတော်ပြောတယ်လို့ပဲပေါ့နိုင်ငံကိုဝေးလာကြလို့တဲ့မှာပါကလေးတို့ကလူရဲ့ဘူဒီတာကိုဖြည့်ဆည်းပြီးသားဖြည့်ဆည်းတဲ့ပုံစံဖြစ်သွားတယ်။တဏ္ဍာအလုံးဆင်းရဲလို့တဲ့မှာအဲ့ဒီလိုပုံစံတွေအထေဆုံးအောင်ပါလို့ပြောချင်ပါတယ်။ဒီတဏ္ဍာဒုစရကြတော့မင်းကလေးများကြည့်လဲဘလုံးရဲ့ညို့ကြရဲ့ဘလုံးအမှုတို့တက်နေပါတယ်လေ။ဒါလည်းကိုယ်ကမှဆင်းရဲမှုပါ။မင်းကလည်းတွေ့လို့ရတယ်။တိတံအလုံးရဲ့တော့မကြောက်ပါဘူးနော်။ကျမယောက်ျားကြီးထားဝန်နဲ့အောက်လို့လည်းဖြစ်မှတယ်အဲ့ဒါတော့ဖြစ်ဖြစ်မှာပေါ့။အဲဒီဥဆောင်များအစိုးရများအလုပ်ပညာရှင်များဒီတို့တို့ဖြောရည်တိအတွက်ဘာဟာတာနဲ့ပြန်နေတော့မှန်ပါလားဖြစ်တာ။ဒါလည်းလည်းဖြစ်ဖြစ်။မှတော့ဘာသာနဲ့ရက်လို့ဘုရားဟောလို့ရှိတယ်။ဒါမှလို့တေဥဆောင်နဲ့အလုပ်ပညာရှင်နဲ့ကြားရဆိုလို့ဒီခဏချင်းချင်းကြီးလူစီရဒုက္ခစီပါမကောင်းတာတွေအောင်လို့ကမရောက်ကြပါဘူးအိလာဘုရားကြာမှာပေါ့သူ့ဒီရောက်ဆောင်နေရှင်အဲ့ဆက်ကနေအမြဲတမ်းဟောပါတယ်သူ့
ို့မှလည်းဒါနပြုခြင်းတွေရှိတာကုသိုလ်ကြီးတွေပဲခန့်စီသူနဲ့တရားဆောင်ဖွဲ့နေဒီကုသိုလ်ရောက်ပါလေမြန်ရောက်ရောက်ပင်းချောက်ရကျူပါတယ်လို့ဒါနအရှားကြီးဒီကနေ့မှာဒီဒါနအောင်လို့လက်ပြီးကိုဆုံးရောက်အောင်ပဲပဲညမကြောက်အဲ့တော့ကြားတတ်တာကိုပြောတာဆရာတတ်တာကလည်းတာလဘုရားကောင်းလို့ဆိုတဲ့မင်းသားရောဘုရားရှင်ကိုဘုရားရှင်ဖြေဘူးတာဒီအေကံဝုစ္စငရဲ့ကြတာကပြောခဲ့ပြီလေငါမျိုးတွေပဲလို့အမေတတ္တကံအဖေတတ္တကံယန္နာတတ္တကံဘုရားရှင်ကိုတွေ့တဲ့အလုပ်ရက်ကတဏှာသိဘောတက္ကံပဲဆန်တဲ့အားဖြင့်အေကံဝုစ္စကြတယ်လို့ရှိကုသိုလ်နိုင်အပေဒီပါချမ်းနေပါအဲဒီမေးမောတော့ဒီနိဗ္ဗာန်နဲ့ပတ်သက်ဒီလုံးကဆက်ကြမယ်ကြောင့်ပြန်မေးထားတာ။မှန်ဟုတ်တယ်။ဆရာတော်နေနဲ့အဲ့ဒီခံမှာအဲ့ဒီယဟန္တာတွေကသိနေတဲ့အဲ့ဒီနိဗ္ဗာန်ကြောင့်အရေးတင်တော့ဆရာတော်လည်းပဲရေးချင်ရှိရင်မချမ်းချင်းတော့ရေးပြလိုက်တယ်ပေါ့။အဲ့တော့မေးခွန်းချင်းကိုပြန်ပြီးတော့ဆရာတော်ဖြေလိုတာကတော့အဲ့ဒီနိဗ္ဗာန်ဟာတို့တို့သိနေတော့တဲ့ဉာဏ်မရှိသေးဘူး။အဲ့ဒါယဟန္တာတွေသိနေတဲ့နိဗ္ဗာန်လို့ပြောကြပါအဲ့တော့ဆရာအခြေအနေပြန်ရေးပါမယ်။ဘုဒ္ဓဆင်းနဲ့ပြည့်နေတဲ့နိဗ္ဗာန်တနည်းအားဖြေပြပါပြီ။ပထမနိဗ္ဗာန်ဆို။ဟပ်ပေဟူကြောင့်စီတဲ့ဒိဋ္ဌိနဲ့ဥစည်းကတာပြည့်လေကချုပ်သွားတယ်။အဘယ်ခန္ဓာချုပ်သွားတာ။အဲ့ဒါနိဗ္ဗာန်ပါပဲ။အဘယ်လေးပါပထမမကြတဲ့ချမ်းသာနိဗ္ဗာန်ပထမနိဗ္ဗာန်ချမ်းသာလို့နားလည်တယ်ယောဂီတို့တော့တော့ပါလို့ပြောနေပါလေ။မဆွေတော်နဲ့မဆွေရုပ်ကိုမဆွေရုပ်ကိုစိတ်ကြီးစိတ်ထားပွဲပွဲဆန္ဒဖို့ကိုရှင်းပြပေးပါ။ဒီဟောင်းတဲ့ရတော့ရှိပါတယ်နော်။အမိအကျိုးမလိုလားကအမိနေရာထဲလိုတဲ့တော်ကငါထုတ်ပြောတာလို့မဆွေရုပ်ရဲ့လက္ခဏာတွေပေါ့နော်။ဒီလိုပြီးတဲ့အခါသစ္စာရှိတာမဆွေတော်လက္ခဏာတွေပါအရှင်းပေါ့။မဆွေတော်ကမြွယ်လျင်ဘယ်သူတော့အကျိုးကျနိုင်ပါ့မလဲ။မက်ဖို့ရကျနိုင်တယ်။မဆွေရုပ်ကမြွယ်လျင်ဘယ်သူကနိုင်မရည်ရည်ကျနိုင်တယ်။အဇာတနာကရှင်ဒီဝရဒမေဆွေကိုမြေဝတ်တော်ကြောင့်အရေးကြခဲ့တယ်လေ။တို့ရှန်နန္ဒာတို့ကတခြားသူတော်ကောင်းတွေ။ဘုရားရှင်ကတော့သူတော်ကောင်းမြေဝဲလို့ခူးပေါင်းပါတယ်၊နေမှရပါတယ်၊ဉာဏ်တော်ဖြစ်ပါတယ်။ဘယ်လိုပြောနေပါလဲ။ဒီတော့တရားရှိမှဆင်းရဲနဲ့ယာကဖြစ်ဖြစ်စီတော့လူသမီးပုံကဝင်ကြရပါတယ်။ဣတိစေအိဋ္ဌာသုဆုမတယ်လည်းပြောင်းသွားပါ။တို့ကတခြားတော်ဒီအမျိုးသမီးခန္ဓာပုံမှာဟုတ်အိမ်မှာယူသီးချနေတယ်လို့ရှုမှတ်ပြီးတော့လောင်များခန္ဓာတစ်ခုလုံးကိုကိုက်ဖြတ်ထိုးစွာနေသည်ဖြူမှဆင်းနေလိုက်ပါသည်ထို့နောက်လောင်ပေါင်းများကိုက်ဖြတ်ထိုးစွာမှုကြောင့်ခန္ဓာသည်ကစားသည်ပြည့်ဖြတ်သွားပါသည်ထိုကဲ့သို့ဖြူမှဆင်းသည်အာတုဘကမ္မထဖြစ်ပါသလားယာကောလိုရင်အာတုဘကမ္မထမြန်မာရှိတယ်ပြင်ပြသည်ကမ္မထဘုရားအေးဟုတ်တယ်ဆရာတော်အဲ့ဆောင်းတော့ကိုဆရာတော်ညို့တော့ပေးထားတယ်တော့ဆရာတော်အဲ့ဆောင်းကိုပြီးလို့များရက်လက်ဟုတ်တယ်အာတုဘကမ္မထအတွက်ယူတရားဘုရားတော်တော်ကောင်းတယ်တကယ်ယူသည်ပုံနေတဲ့ဟာရက်ကြတာ။တောက်စားတဲ့ပုံလေး၊ပုတ်ပွားနေတဲ့ပုံလေး၊ပေလာတာပုံထားတဲ့ခြေတော်တကယ်ကိုယာကတည်းကပါသွားနိုင်တော့တယ်။ဒါဆရာတော်အာတုဘကမ္မထတရားတော်ကိုပြောပြီးတော့စောင့်ဖို့လည်းမှန်းထားတယ်။ပြောတဲ့အခါဒီလိုနဲ့ပြတ်ပြီးတော့ပေါင်းမြင်မဲရတယ်ဆိုတော့အဲစောင့်ရတာ။အဲပြီးတဲ့အခါဆရာတော်ကနောက်လာမယ့်ဒီဆက်တလာတိုင်းတရားစနစ်ဆိုရင်အဲစောင့်ဖြစ်အောင်လုပ်ပြီးပါအာတုဘကမ္မထတရားဆိုတကယ်လို့တန်တာဆက်ဆက်ကပါလေညာကဟုတ်တယ်အဲဒီအာတုဘတော့တကယ်မှနိုင်ရှင်ွားတယ်မှာဘုရားကြောင့်ပဲလေတွင်းတွင်ထိန်မြှုပ်ဖို့တော့ဘုရားပေါ်တယ်နေရုပ်လူများမထားတဲ့ဘုဘဘတဲ့ကိုထင်ပါတယ်တို့တော့လူကြီးများဒီဤနေရုံမှာဘုဘွယ်စွန့်ပြစ်လေဘေးအန္တရာယ်ကျော်လွှဲတတ်တယ်ကိုပြောပါသည်တချို့လူကြီးများဒီဤနာများသည်သူတော်စင်များဖြစ်သည်ထိုနာများသည်နှစ်ပေါင်းများစွာရှင်းညာအားထုတ်၍သူတော်စင်များပင်ဖြေကြောင်းကြောက်ပါသည်သမီးတို့လူငယ်များအယူဝါဒမှအောင်ဆရာတော်ဖြေကြပါပါအမှန်တော့ပြောလို့ရှိရင်ဟိုပေါ်တို့ဝိပဿနာကိုဝိပဿနာဝါဝေဘာလို့ရှိရင်တော့တကယ်အဲ့ဒီ39တရားအမှန်တော့မရှိတော့ဘူးကြိုတန်းဝင်သွားစေအကြောင်းရှိဒါဆိုရင်အခုချိန်မှာနောက်ဘုရင်မှာကူတာဘယ်လိုလဲဆိုလို့ရှိရင်နောက်ထပ်
ไอ้ดุ๊กดักคนน่ะแม่นักโกวยပြီးတော့ဆွဲလမ်းပြီးတော့ပေတဲ့ပုဂ္ဂိုလ်တွေไอ้ဟာတွေပြန်ဖြစ်ကုန်တဲ့သဘောရှိတယ်ဒါကြောင့်ဆရာပြောကြည့်ไอ้ယုတ်ကြီးကိုဆွဲလမ်းတဲ့ပါဘူးဆွဲလမ်းရင်တော့သူသွားဖြစ်တယ်မပြီးတော့တကယ်အရင်းမြစ်တက်တရားမရှိနိုင်တော့ပြပေါင်းကြပြီကျွတ်သွားတော့ဆိုတရားထိုင်နေစဉ်ထုံနာခြင်းမျိုးများဖြစ်တော့ဟာနာရခြင်းတော့မဟုတ်ငါခန္ဓာတရားမဟုတ်ဝေဒနာခန္ဓာကခန္ဓာတည်းသဘောရှိတဲ့ဝေဒနာတွေနောက်ရှိပြီးရှုမှတ်တယ်လို့မှတ်သားရပါလိမ့်ဒီလိုတော့တခါတလေဘယ်အញ្ញအောင်တတ်ပါလေထို့သို့ဖြစ်ရတဲ့အစတွင်အောင်နာခန္ဓာတာငါမဟုတ်ဝေဒနာခန္ဓာတွေကခန္ဓာတည်းရှုတော့လေအញ្ញအောင်လာတော့ခါဝေဒနာနဲ့ငါရုပ်ကြီးရှုရမှဖြစ်နေပါသည်ထို့ကြောင့်ဘယ်လိုမျိုးတော့ရမှာလဲအဲ့လိုတော့ပေါ့လေတကယ်ဘာခံအောင်ဖြစ်ရတဲ့အခါကျတော့တရားမရင်ကျတဲ့ပုဂ္ဂိုလ်တွေကအနာမကြသေးတဲ့အခါကျတော့ပါဠိနဲ့မရှိသေးလို့ပါပါဠိနဲ့တကယ်ရှိလို့ရှိရင်လေဘုရားတော်အဲ့ဒီဝေဒီမှာဖွင့်ဖို့ခြင်းရမှာဖြစ်ဘူးအဲ့ဒီဒီလိုကျုံးကပဏာဏိညာမထေဆိုလို့ရှိရင်သူ့ရဲ့ဗိုက်ထဲကအောက်နေတဲ့တရားလေဗိုက်ကိုကွဲမယ်လေဟုတ်ပဲလည်းကောင်းဘာတတ်တယ်လို့ပြောတယ်တော့ပါချီကိုပွဲပြီးတော့နှလုံးသားရေထွက်ကြမယ်လေလို့အဲ့တော့အောက်နာတော့တတိမနဲ့ကိုရှုလာဝေဒနာဒီငါမောဆိုကျွေးရှင်လာတာမတ်တပချင်းကြပြီးတော့လိမ့်မှန်လေးကိုရရဟန်းလည်းပြောပါချီပွဲတော့ပွားဆိုပြီးတော့ဥဒါကိစ္စတွေကြပြီးတော့ပြန်တော်ဝင်တော်လေးညုံလေးပဲပြန်တော်ဝင်သွားတယ်ဒါကြောင့်အမှောင်တကယ်ဖြစ်ပြီဆိုရင်အဲ့တော့အောက်ပြောတယ်ပါချီပွဲတော့ဘယ်လိုမှမလုပ်ဘူးဒါကြောင့်အဲ့ရှင်ရရမှန်နေပါလေဒါရှုမှတ်တဲ့အာနေလေးကိုကိုယ်ကနောက်ဆုံးလာတာရှုမှတ်အောင်လာလို့ရှင်ယောဂီနိုင်ပါပါလေကျွန်တော်ကလည်းတွေ့ရှုဖို့ပါတယ်နော်အားပေးပါရစေတဲ့တင်ကတော့ကြောက်အောင်ဆိုလို့နားထောင်ကြပါ